တိတလောက်ပါဗျာညညကျွန်တော်တို့ခဏနာကြီးကျော်တော့မှာလက်နေကြီးလက်နေငယ်ကြီးဖြစ်တဲ့အကြားရတယ်ပေါ့နော်အဲ့လိုကြားရတဲ့အချိန်မှာလက်နေကြီးတွေကလဆက်ကြီးကြီးနဲ့ပြည့်နေတဲ့အချိန်မှာခဏနာကြီးခွဲလောက်မှာဒီအိမ်ပေါ့နော်လက်ရှိမြင်တွေ့နေရတဲ့အိမ်ကိုကြားတယ်ကြားတဲ့အချိန်မှာဒီအိမ်ကဒီသားစုကခလင်းကိုလို့ဆိုပြီးတော့အပြင်ကိုထွက်ပြီးတော့ထိန်းတဲ့အချိန်မှာလက်နေကြီးကြားပြီးတော့မိသားစု၄ဦးတန်ရာရတယ်မိသားစု၄ဦးတန်ရာရတဲ့အခါမှာအမေဖြစ်သူအသက်43နှစ်တယောက်ဆုံးတယ်ဘာဖြစ်သူတယောက်ဆုံးတယ်ပြီးလို့ရှိရင်ဧည့်သည်လာလို့တဲ့အမျိုးသမီးတယောက်မပူးသေးဆိုတာတယောက်ဆုံးတယ်အဲသမီးတယောက်ကတော့6လောက်အောက်ပိုင်းကိုတန်ရာရရှိတယ်ပေါ့နော်မစိုးရင်ရဘူးလက်ရှိတော့ဒါစေဝါကူတာမှုခံယူနေတယ်လက်ရှိမှာတော့ကျွန်တော်တို့3ယောက်က7နာရီ45မှာ2ယောက်ဆုံးတယ်ည7နာရီကျော်မှာတယောက်ဆုံးသွားပါတယ်ရှင်းလိုက်45မှာဆုံးတဲ့အမျိုးသမီးတယောက်ကတော့ရင်ဘတ်ကိုထုတ်ကလန့်ပြတ်ထုတ်ချင်းပေါက်ပေါက်သွားပြီးတော့အဆုပ်ပြတ်ခတ်သွားတယ်သားဖြစ်တဲ့သူ26နှစ်ပေါင်လေးရတော့ရင်ဘတ်ကနေပြီးတော့နောက်ကျောင်းကိုထုတ်ချင်းပေါက်သွားပါတယ်ညတနားကြီးမှာဆုံးတဲ့အမျိုးသမီးကတော့ဥကောင်းကိုထိပြီးတော့ဒါအောင်းတော့ဖွင့်ထပ်သွားပါတယ်ဒီကြည့်ပါကျပြကြပါဘာတကယ်နဲ့ခရပါလဲဆိုတာထိတ်ကူးပေါ့ဟောဒီကြနားဘုံဒီရဒီလိုပေါ့ဒီအောက်မှာအလုံးရှိတာထိုက်အလုံးရပွဲသွားတာยามาတော့ကွဲရနော那我赶紧听点哦，嘿哦，会啊，什么吗？嗯，那个那个你这个会啊，你打。不按这种人也苦那个。这吃了碰壁吧？这吃了碰壁都一样。啊？哦。ကလေးရောရှိလားကလေးရောပါလားကလေးရှိလားဘယ်နှယောက်လဲကျန်ခဲ့တာသားသမီး3ယောက်ကျန်ခဲ့တယ်။အော်ဟုတ်သားသားသားလည်းလူမျိုးပဲ
ตัวจังเกอร์เนี่ยต้องเคลียร์ต้องได้จ่อนี้เนี่ยเท่าไหร่ก็ส่งตัวไปเนี่ยเอาเลยเออบ่ก็ดีมาเนี่ยก็มาเตียวสิเอาลงตัวยอดขึ้นเลยโหบ่ก็เป็นหมดคือบ่ก็ปุ๊ยเตะสวัสดีเอาสิอ๋อตัวว่าแล้วตะหนิดิเตะสวัสดีเอาสิมาละโคลอ๋อโคลอได้เฉยมาไอ้คลีอ่ะหมูลุสวัสดีเอาคัดทิ้งได้เฉยอ๋อเอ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 อ